မင်္ဂလာပါဇူလိုင်31ရက်မနက်ပိုင်းဒီနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်စိုးသူအောင်ပါ။မိုးကောင်းမြို့နယ်ထဲမှာစစ်ကောင်စီနဲ့ KIA တို့ဒီကနေ့မနက်ကတိုက်ပွဲဖြစ်ခဲ့ပါတယ်။လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ကရင်ဒေသခံ 9,000 လောက်စစ်ဘေးရှောင်ထွက်ပြေးနေရပါတယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်။မိုးကောင်းမြို့နယ်နမတိမြို့နယ်မေယာကထောင်ကြီးရွာကြကစီဒီယန်ကြီးရွာမှာဒီကနေ့မနက်၄နာရီလောက်ကအာနာသိစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ကြောင်း KNG သတင်းဌာနကဖော်ပြပါရယ်တိုက်ပွဲဖြစ်ပြီးတဲ့နောက်မိုးကောင်းမြို့နာမှာတပ်ဆွဲထားတဲ့အမြောက်တပ်ကလက်နက်ကြီးတွေနဲ့ပစ်တာကြောင့်စီဒီယန်ပြည်သူတယောက်သေဆုံးသွားကြောင်းဒေသခံတယောက်ကပြောပါရယ်လမ်းမကြီးဘေးမှာရှိတဲ့နေအိမ်မှာလက်နက်ကြီးတစ်လုံးကျသွားတယ်အဲ့ဒီအိမ်ရဲ့အမျိုးသားကိုမှန်သွားတယ်လို့ကြားတယ်လို့အဲ့ဒီဒေသခံက KNG သတင်းဌာနကိုပြောပါရယ်လူနေအိမ်တွင်လက်နက်ကြီးထိမှန်ပြီးသေဆုံးသူကအသက်50အရွယ်ကိုမိုးကျော်ခေါ်သူဖြစ်ပြီးသူ့ရဲ့ဥကောင်းပေါ်မှာကြည်စထိမှန်ပြီးတော့သေဆုံးသွားတာလို့ဆိုပါရယ်စစ်ဒင်းရန်ကြီးရွာမှာတပ်ဆွဲနေရယူထားတဲ့စစ်တပ်ဂိတ်ကို KIA ကတိုက်ခိုက်ဖျက်ဆီးလိုက်ကြောင်းဒေသခံတွေကပြောနေကြပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူးမနေ့ကဇူလိုင်30ရက်ကလည်းစစ်ကောင်စီတပ်စခန်း၄ခုနဲ့ရင်တန်းနှစ်ခုကို KIA ကတိုက်ခိုက်ခဲ့ပါသေးတယ်။အခုရက်ပိုင်းကချင်ဒေသမှာရော KNU တမဟာငါဒေသမှာပါတိုက်ပွဲတွေခက်ဆစိတ်ပြန်ဖြစ်လာတာကိုတွေ့ရပါရခင်ဗျ။ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့အမတ်ရှိရပ်ကွက်မှာလည်းစစ်ကောင်စီတပ်တွေစခန်းချနေတဲ့အမတ်၁အခြေခံပညာအထက်တန်းကျောင်းသားမှာဇူလိုင်လ30ရက်နေ့ကပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်။ပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရမှုမရှိကြောင်းသိရပြီးအာဏာသိမ်းစစ်ကောင်စီလက်အောက်ခံတပ်တွေကပောက်ကွဲမှုဖြစ်ရာနေရာနာမှာထုံးစံအတိုင်းရှာဖွေမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျစစ်အုပ်စုကပြစ်ခတ်တဲ့လက်နက်ကြီးတွေလေကြောင်းတိုက်ခိုက်မှုတွေကြောင့်ထွက်ပြေးနေရတဲ့ကရင်စစ်ရှောင်းရွာသူရွာသား9,000လောက်ရှိကြောင်းသူလေးသတင်းစင်ကထုတ်ပြန်ပါတယ် KNU ထိချုပ်နယ်မြေတွင်စစ်အုပ်စုတပ်တွေနဲ့နေကြားဆောင်တပ်တွေရဲ့စစ်ရေးလှုပ်ရှားမှုတွေကြောင့်KNN နေနဲ့ထိတ်တိုက်မကြာခဏတွေးဆုံနေရတာပါအဲ့လိုမျိုးထိတွေ့မှုဖြစ်ပြီးတိုင်းအထိနာပြီးတော့စုတ်တော့ရလေးရှိတဲ့စစ်ကောင်စီဘက်ကတိုက်ပွဲနဲ့မဆိုင်တဲ့ဒေသခံတွေနေတဲ့ကြေးရွာတွေလုပ်ငန်းခွင်တွေစီကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေကြပါဒါကြောင့်အပြစ်မဲ့ပြည်သူတွေထိခိုက်သေးဆုံးရတာနဲ့လုပ်ငန်းနေရာတွေအိမ်ယာအဆောက်အဦတွေထိခိုက်ပျက်စီးပြီးတော့ထွက်ပြေးနေကြရတာလည်းဖြစ်ပါတယ်အဓိကအနေနဲ့တောင်ယာလုပ်ငန်းတွေလုပ်ကင်တဲ့လူတွေဖြစ်တာကြောင့်အခုနှစ်အတွက်စိုက်ပျိုးနိုင်ခြင်းမရှိတော့လို့လာမယ့်နှစ်အတွက်စားနပ်ရိက္ခာအခက်အခဲကိုထပ်မံရင်ဆိုင်ရအောင်မှဖြစ်တယ်လို့သူ့လေးသတင်းစင်မှာဖော်ပြပါတယ်။ဆစ်ရှောင်းတွေအနေနဲ့လက်ရှိမှာလည်းနေထိုင်ရေးအစားအသောက်နဲ့ကျန်းမာရေးပြဿနာတွေကိုကြုံတွေ့နေရတာပါ။စစ်ကောင်စီကစစ်အင်အားတိုးချဲ့တာ၊စစ်ရေးလှုပ်ရှားမှုတွေပြုလုပ်တာ၊နေပြည်တော်စုမှုရေးဆိုပြီးလှုပ်ဆောင်တာတွေကြောင့်ကော်တူးလေစာတင်ကြောင်းတချို့ပိတ်ပစ်ခဲ့ရပြီးကလေးတငယ်တွေလူငယ်လူရွယ်တွေပညာသင်ကြားခွင့်ဆုံးရှုံးခဲ့ရတယ်လို့လည်းသိရပါရယ်ခမမြမအရေးနဲ့ပတ်သက်လို့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အလို့သဘောဆွေးနွေးပွဲတစ်ခုကိုဇူလိုင်29ရက်ကကျင်းပခဲ့ပြီးမြန်မာနိုင်ငံရှိကိုဗစ်အခြေအနေဟာသိရေးရှင်ရေးသမျှအရေးကြီးနေကြောင်းသတိပေးသွားခဲ့ပါရယ်ရှေ့လာမယ့်နှစ်ပတ်အတွင်းမြမလူဦးရေ54သန်းရဲ့တဝက်လောက်ဟာကိုဗစ် -19 ကူးစက်ခံရနိုင်ကြောင်းပြည်ထောင်နိုင်ငံကအဆိုပါလုံခြုံရေးကောင်စီအစည်းအဝေးမှာသတိပေးသွားခဲ့ပါတယ်။သေရှင်ရေးသမျှဖြစ်နေတဲ့ကိုဗစ်အခြေအနေအပေါ်တုံ့ပြန်ရင်းနဲ့ပတ်သက်လို့အဆိုပါလုံခြုံရေးကောင်စီအစည်းအဝေးကို UK နိုင်ငံကဥဆောင်ပြီးတော့ခေါ်ယူခဲ့တာပါ။ကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးတွေကိုဘေးကင်းစွာဖျက်ရှိပေးပို့နိုင်ခွင့်အတွက်ပြည်ပခန့်စုံဒီမှာအပြည့်အခက်ရစဲရေးတောင်းဆိုတဲ့ဆုံးဖြတ်ချက် 2565 ကိုမြန်မာနိုင်ငံမှာလေးစားလိုက်နာမှုရှိရေးလှုပ်ဆောင်ဖို့ဗီဒိန်ကလူကြိုရေးကောင်စီကိုတိုက်တွန်းခဲ့ပါတယ်။ဒါကိုဘလို့အကောင့်ထဲပေါ်သွားမလဲဆိုတာနဲ့ပတ်သက်လို့ကျမတို့စဉ်းစားဖို့အရေးကြီးပါတယ်လို့ဗီဒိန်တာမကြီးကပြောခဲ့ပါတယ်။ကုလရဲ့ခံမှန်းချက်တွေအရမြန်မာကျမ်းမာရေးစောင့်ရှောက်မှုအထောက်အပံ့လုပ်ငန်း40ရာခိုင်နှုန်းပဲလေပတ်နေနိုင်စေဖြစ်တယ်လို့သိရပါတယ်။ကုလသမဂ္ဂရဲ့ခံမှန်းချက်အရမြန်မာအာဏာသိမ်းစစ်အုပ်စုတပ်ဖွဲ့တွေဟာကျမ်းမာရေးဝန်ထမ်းအဆောက်အဦနဲ့အထောက်အပံ့နေပေါ်တိုက်ခိုက်မှုပေါင်း260မိနစ်လုံးဆောင်ထားခဲ့ပြီးစေဘဆိုင်ရာအမှုဒဏ်68ရောက်ထက်မနည်းကိုလည်းထိမ့်သိမ်းထားကြောင်းသိရပါတယ်မြန်မာစစ်တပ်ကပြည်သူတွေအပေါ်ကိုဗစ် -19 ကိုလက်နက်တဖွဲ့အသုံးပြုနေပါတယ်။ဒီတိုင်းဆိုရင်ကန့်ဆိုးစွာနဲ့နောက်ထပ်လူအသက်ပေါင်းများစွာဆုံးရှုံးမှုတွေကိုဖြစ်စေပါလိမ့်မယ်လို့အမျိုးသားညီညွတ်ရေးအစိုးရ UNG ရဲ့ပြောရေးဆိုခွင့်ရှိသူ
Dua susah nak lala suka le, suka siwi mah pioja dua gaya barek mian. Selain itu, kulit makanan saya ini nampak terlebih bagus tempe ayam madire. Kulit makan lonjor ini kongsi ini nih, memang biru itu. Lusang pihak mereka tahu untuk hari pekan ini kerja kulit saya American hutan makan pioja dua gaya barai. Nama anak ini sedaya campur muri ya sains ini. Demokrasi lanjut si pihak ini itu pihak pebu gol eh kulit lonjor ini kongsi go. Kulit saya American dunia tama Jeffrey Dillon Diska. Jual nasab kuih ni mana itu pioge barai. Memilih ni nih pumu naun ini canggih lili. Dua dah memilih pumu sosial naya lili pih melu le tuga pio barai. Pikirnya cawla jaga. Naya aduin sedaya lumasan jasa muri nih. Siman kangkung musanya pioga muri ye. Daya jalan aku pijau. Amerika dua dah maga pioja doge barai. Jangan pah muri nih sedaya pioga nene muri nawai. Dudengji orang semua terbiaya abi, nampak lubang, nederma, sedalam hal eh, asal tau piala muri ne, jinsan itu jom yang najang le suvare. Suroga cunoru parimya sangsai ni jala lelu, di loyang tiska, kongsi pahwin itu megun toge vare. Di kongsi ya, nengenaga nyanyi ne, lonjong ego kagwe sangsabu, mimiru ye suvang tau wadiyari piaguan ni vare. Video memang biduri dua, kagui sangsau ya me, lusang biar me tahu ni piaguan ni barai. Tajam cunoru kuda bobi, lusang tuaja ya balai melu, tuga pioja ke barai kya. Tahu ye, Wembley City tanaman dia go, American saya tahu tak mampir kah lay barai, terima biasung oleh cila ya oma. ตัวนั่งเงี้ยเทนชาร์โซวันบลูสิตตันมันวิเดก้าดูโก้อเมริกันนั่งเงี้ยสายตันมาพิฆาตจ้าสุไลล่านั่งเสียบูรุนิกาทบยันเจียนยาไลบาร์เอตั้มดาชิจิมเพียเอตัวยงจิมุยาชีเร่ตันมันยิ่งบอกรัตเตมาดูเชิงกันฮะอเมริกันเนี่ยเดียวจ้าเสสัยเตมาบุมยันเตนเจียมาอเมริกันก็ยาวชีลากะบียันลูมุกุปยาตาเร่ตเรนซ์ก้าปาลาเมลูยูซาทาบาร์เอตัวอาเยงะนั่งเงี้ยอีทานะพิโอโกยาปุกุอพีนั่งเจียนตาวันทันสังเกตเงาละด้วยนั่งเงี้ยตเรนด์มารีบอ มาชิมงานต้องเปลี่ยนเปลี่ยนสูตรสิ่งดูดูพิจารณาสานเรื่องนี้สูชิมิริอารีมาที่อยู่ยันลูเร่คู่กันกับวัตถุอพยพเว็บบลูสิตตันมันสุเรนอเมริกุยาชิเกดูพิจารณาณท้าวเสชิคุณิกาเน่ณท้าวนัสเซตคุณิติอาดูดีอาเนงยาอีวันจีพีดาวน์ทันสังเกตตันมันเดฮะอเมริกันเดียวเสสัยโกหลังจากมันมาเปลี่ยนยาวเสมาโลกระดิบอยู่เลยจ้า เดียวแต่ยังอาทบยังเก็บไว้แต่เมื่อใบเดียวเราอยากดูอยากอยู่ปีเจงเรียกเดียวแต่ยังเนี่ยเสียใจมาลีดังก็หนึ่งชาทับไปไหมยังแต่เมื่อโดนเนทรายอเมริกันด้วยเทนชาร์เรสิงคโปร์มุ่งเชิดสุดเลยเดนมาร์กเดบอร์ยาดีเจด้าสั่งเล่นเทนนิ่งทับไปแล้วนั่งเดียวแต่ยังมาเนี่ยเดินจากนี้ก็บริเวณเชียงฮะอังกฤษก็จวนเจียนสวาปยอดไปเว็บบลูสิตีเลวชามุ่ยจอยอุปกรณ์วันดูเชิดเลวสุดไปเดียวนั่งยังอยู่วันจีทานะอยากกูอยากปกุเนี่ยบ้างบ้างอยากชิลวิ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
and the United States. The two big countries. တရုတ်နဲ့ American ဟာတမိုင်းကြောင်းယဉ်ကျေးမှုလူနေမှုစနစ်နဲ့ပွင့်ပြိုးမှုအဆင့်တွေမတူတဲ့နိုင်ငံကြီးနှစ်ခုအနေနဲ့အပြန်အလှန်စူးစမ်းလေ့လာမှုသဘောပေါက်နားလည်မှုနဲ့လိုင်လျောညီထွေသဟဇာတာဖြစ်မှုအတွက်တင့်တော်မဲ့နီလန်အသစ်တွေကိုအတူတကပူးပေါင်းရှာဖွေဖို့ကြိုးစားနေပါတယ်လို့ American ဆိုင်ရာတရုတ်တန်မှတ်ကြီးချင်းကန်ကဆိုပါတယ်။တရုတ် American ဆက်ဆံရေးဟာအခက်အခဲတွေစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရုံတသက်မဟုတ်ပဲကြီးမားတဲ့အခွင့်အလမ်းတွေအလားအလာကောင်းတွေကိုလည်းရလာနိုင်တဲ့အရေးကြီးတဲ့လမ်းစုံတစ်ခုကိုရောက်နေတာဖြစ်တယ်လို့သူက
ဆိုပါတယ်။ပွင့်နေပြီသားဖြစ်တဲ့တရုတ်အမေရိကန်ဆက်ဆံရေးတကားကြီးကိုပြန်မပိတ်တဲ့ပြန်မပိတ်နိုင်ဘူးလို့ကျွန်တော်အခိုင်အမာယုံကြည်ပါတယ်။ဒါကဘာကြီးရဲ့လမ်းကြောင်းတဲ့ခေတ်ရတောင်းဆိုမှုနဲ့ပြည်သူတွေရဲ့ဆန္ဒပဲဖြစ်ပါတယ်။အမေရိကန်ရဲ့အခန်းကဏ္ဍအားလုံးမှာဆက်သွယ်မှုနဲ့ပူးပေါင်းလှုပ်ဆောင်မှုပေါင်းကူတရားတွေခင်းပေးနိုင်ဖို့ကျွန်တော်ကြိုးစားသွားမှာပါလို့သူကဆက်ပြောပါတယ်။ဒီစမတ်ဒီဘီကိုကြည့်ရှုခဲ့တဲ့ပရိသတ်သူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်မြန်မာပြည်တော်အလုံးမှာရှိကြတဲ့မိဘပြည်သူအားလုံးလည်း COVID-19 အန္တရာယ်ကနေကုန်ဝေးကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်